ဘယ်လိုလုပ်တော့မလို့သေအောင်ခဲ့တဲ့တွေကကျွန်တော်မလွယ်ဘူးသို့တော်လည်းပဲဒါလေးကိုစတာလေးရအောင်ပါဒီတော့ရေလို့ပြောပြတယ်မြင်ရတယ်နော်အဲ့ဒါမျိုးကြကျွန်တော်လိုက်ဆန်းလို့မရဘူးအဲ့ဒါနော်နောက်တစ်ခေါက်ပြန်ပြောမပြောဘူးဈေးကြီးပြောပြောနော်ပြောကဲကဲကြီးကြီးကြီးအဲ့တော့ဖြစ်ပြက်ကဘယ်ဓာရမှာပေါ်တာအတိတ်ကကံကြောင့်ဖြစ်တဲ့ခန္ဓာလားပြစ္ဆုတ်ပံပေါ်တဲ့ခန္ဓာလားဩမျက်စိပေါ်ဒီမှာကိုယ်ပေါ်ဒီမှာလိုက်ရှုနေဦးမှာလားဘယ်ပေါ်မှာရှုမယ်အဲ့ရှုမယ်ဆိုတော့ तू ကရှင်းစိတ်နေနဲ့မကုန်ဘူးလားအနောက်ကရှုတော့ဖြစ်ပြက်ကိုတွေ့မှာလားဖြစ်ပြက်မကြံတော့တာဝဲတွေ့မှာလားအေးမကြံတော့ဘူးပေါ့ तू ကကုန်တတ်တဲ့နေရာကုန်သွားတော့ဖြစ်ပြက်ကမကြံတော့ဘူးဖြစ်ပြက်ကဒုက္ခသစ္စာဒုက္ခသစ္စာကုန်တာနဲ့ကိုယ်စိတ်နဲ့တွေ့နေပြီလေအဲ့ဒါနိဗ္ဗာန်ချအောင်မလို့လေနိဗ္ဗာန်ရှာအောင်မလုပ်လေအနိဗ္ဗာန်ရှာဘယ်တော့မှမရဘူးဖြစ်ပြက်ကုံရလေးမှာကတ်နေတာကုံတတ်တဲ့နေရာကုံတော့အဲကုံတဲ့နေရာလေးမှာနိဗ္ဗာန်ပတိမြဲတယ်ရှိအာတိကတာပြည့်ရပြောခဲ့ပြီနိဗ္ဗာန်ခန္ဓာနဲ့ဆက်နေတယ်အဲဖြစ်ပြက်ကုံတဲ့နေရာနိဗ္ဗာန်ဘယ်လိုရှာမလဲဘယ်လိုရှာမလဲအေးခန္ဓာမကွဲရလုံနေတယ်ချိန်တော့ဟောတော့ကျွန်တော်ကအဲ့ဒါကိုတဏ္ဍာရီလုံးပေါ်ဟောချင်တဏ္ဍာရီလုံးကြောက်ဟောချင်ဘလို့ဟောကြတာခန္ဓာမကွဲတရားမလုံးလို့အဲ့လိုပြောကြခန္ဓာစာပြိပိဒေသနာမိပိစုပါရတဲ့ခန္ဓာစာတန်သုဏရမနတိကရောထခန္ဓာစာပြည့်စက်ခန္ဓာကိုလောဘအတိတ်ကကံကြောင့်ဖြစ်လာပြည့်စက်ခန္ဓာကိုလောဘပိစုပါရတဲ့ခန္ဓာစာအခုပြစ္ဆုတ်ပါကကြောင်းတိုက်ဆိုလို့မနောဒေါသမှာဖြစ်ပြက်ဓမ္မုံနဲ့ပေါ်လာတော့ပြစ္ဆုတ်ပါပြိစ္ဆာဘောပါရခန္ဓာကိုလောဘဒေသနာမိဟောပြရတန်ထိုတရားတစ်ပါးခန္ဓာမျိုးကြီးမတူ껙ရဖို့သုဏထငါကြောင့်တော့ဗာသိတာမိဟောပြအမြတ်စွာဘုရားစကားပြောอยู่အားလုံးပါတယ်တရားအထုတ်ကဓွာရလျှောက်ပေါက်တယ်တပေါက်တည်းကနေဖမ်းမယ်ဆိုတဲ့ဥစ္စာမှတ်ထားရမယ်။မျက်စိဘောက်ကဝိပဿနာမရှိကော။နားဘောက်ကဝိပဿနာမရှိကော။နှာခေါင်းဘောက်ကဝိပဿနာမရှိကော။ရှားဘောက်ကဝိပဿနာမရှိကော။ကိုယ်ဘောက်ကဝိပဿနာမရှိကော။မနှောဘောက်ကရှိကောင်းတယ်နော်။မကုတ်ဆရာတော်ကဥပမာပြောနေခြင်းမဟုတ်။မနှောဘောက်တပေါက်တည်းကရှိရမယ်။ဘယ်ဘောက်ကရှိရမယ်။မနောဘောကရှိရပါမယ်ဘုရားဟောသူယောဂီနဲ့သူကသူဖြေတာမနောဘောကရှိရလိမ့်မယ်လို့ဆွဲဆွဲမြဲမြဲမှတ်ထားကြပါမနောဘောကမှအမှန်ကန်သိတယ်လို့သုံးရချက်ရှားပါအေးဖြစ်တက်ကဓမ္မယုံမနောကံကမနောဓွာတာဓမ္မယုံကိုမနောဓာနဲ့ရှုတာဘာဘောဘာနဲ့ရှုပါလိမ့်ဓမ္မယုံကိုမနောဓွာနဲ့ရှုတာပါဘုရားအဲ့ဒါဝိပဿနာဓမ္မယုံကိုမနောဓွာနဲ့ရှုမယ်ဆိုတော့ရှုမဲ့စိတ်ကစိတ်တစ်ခုပြန်ဖြစ်လာခြေစိတ်ကပေါ်လာတဲ့အာယုံဖြတ်ဆိုပေါ်လာလိုက်ကုံသွားလိုက်ဖြတ်ဆိုပေါ်လာလိုက်ကုံသွားလိုက်ဖြတ်ဆိုပေါ်လာလိုက်ပေါ်လာတော့ဝိညာဉ်သိတိမနောဝိညာဉ်သိတိတယ်သိလိုက်တဲ့ကုံသွားမယ်သိလိုက်တဲ့ကုံသွားမယ်အာယုံလည်းကုံမယ်သိစေလည်းကုံမယ်ခံစားမှုလည်းကုံမယ်တရွဲတဲ့ရုပ်သက်သက်နဲ့လက်သက်ရှုရလို့လေလားအဲ့တော့ကမ္မထံကိုရုပ်ယုံကဲ့အောင်ပြိမယ်ဆိုတော့အိုက်ခန္ဓာ၅ပါးကခံစားမှုတင်ချင်ခံစားမှုကုံတာသိစိတ်ပေါ်လာစိတ်ကိုတင်ချလို့အာယုံသိတဲ့စိတ်တင်ချရင်စိတ်ကုံတာသိအာယုံရုပ်တင်ချရင်အာယုယုတ်ကုန်တာသိအဲ့ဒါပရမတ်ကယုတ်နဲ့ဖြစ်ပျက်ကိုမြင်နိုင်ခေါ်တယ်အဲ့တော့အထေပရမတ်ကိုမြင်လာလားအာယုပရမတ်ကိုမြင်လာလားဟုတ်ပြီထပ်ပြောမယ်အဲ့ဒါဒီအထေရှိတဲ့ပရမတ်ယုတ်နဲ့ကိုရှုလာလားအထေမရှိတဲ့ဓမ္မယုတ်ပရမတ်ကိုရှုလာလားအဲ့တော့ပရမတ်ဘယ်လိုမျိုးပိစက်ခန္ဓာပရမတ်နဲ့ဥပါဒရခန္ဓာပရမတ်နိဗ္ဗာန်ပရမတ်ကတော့ထားလိုက်အတ္တခရာရပြီတော့ဒါဆိုနောက်တစ်ခါပရမတ်နဲ့ပတ်သက်ပြီးမမေးတော့နဲ့ဟုတ်လားအေးဟုတ်တယ်မေးရဘူးလို့နော်ချလိုက်ပြီအဲ့ဒီပိုက်လေးကတော့အဘရဲ့နော်ဘာမပြောအဖေရဲ့အဖေတို့ရဲ့အင်းကမေးတော့ခေါင်းချင်းနေတော့ပြီနော်ဦးဇင်းရဲ့တို့ညလည်းအသေးကြီးပတ်ပေါ်နေတယ်ဦးနဲ့မိရလဲဟဲ့လားပြောစိတ်ကူးတော့မလွဲနဲ့တော့ကျုပ်မိရရောက်ချားမရှိဘူးငါမိလည်းတနာပါတယ်ဦးမဲကဲကြည့်အောင်ဟေးအဲ့တော့ရပြီနော်အေးအဲ့တော့မှအဲ့ဖြစ်ပြဓမ္မယုံယုံနိုင်ရဲ့ဓမ္မယုံနဲ့ရှေ့စီနေတဲ့ဂုံသွားတော့ဘာပေါ်လားဟမ်
ကရဲ့ဆက်ရဲ့ကြီးကရဲ့ဆက်ရဲ့ကြီးယောဂီတို့ကရှေ့ရကုန်သွားတဲ့ဖြစ်ဖြစ်ကိုဖြစ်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 လို့လိုက်လို့နိုင်မှာမတွေ့တာကုန်သွားတဲ့ဖြစ်ဖြစ်ကိုလိုက်လို့လေဖြစ်ဖြစ်ကသူ့ကိစ္စကိုကနေသူ့ကိစ္စကိုမလုံးနဲ့ဟုတ်ပြီနော်ဦးစင်းဟိုမွန်တော်ဝိရေမှာပါတယ်ဥမာဆရာမဒုက္ကမြတ်မလို့လားထောင်ပြီးသားနော်ခင်ဗျားတို့တကယ်တမ်းဒီဟိုကျုပ်ရောက်လာတဲ့ကျေးဇူးပါအဲ့ဒုက္ကမြတ်မလို့ကျေးဇူးပဲနော်အဲ့ဥဏ္ဏမာလာလို့ရှောက်တော့ဥဏ္ဏမာလာလည်းလက်ခံလိုက်တဲ့ကျေးဇူးပဲအမှန်တကယ်ဘလို့မှကျိုးလည်းရောက်စရာကြောင်းမရှိဘူးကျုပ်ကလည်းဥဏ္ဏမာလာမသိတော့ခင်ဗျားတို့ဖျားအရှင်များတို့ဖျားပါတပည့်တော်ခေါ်ကြကိုတော့ဘယ်ရာတော့ဘာတော့သူလည်းရုပ်နဲ့လက်ခံရုံနဲ့ဘယ်လိုမလဲဒါအကြောင်းသိပါတယ်ရောက်လိုက်တော့လက်ခံလို့ရတော့ဟုတ်တယ်မလားယုံကြည်စရာရှိမှလက်ခံမှာပေါ့တော်ရဲ့ဘယုဒုက္ခကိုတော့ပြဲ့လာဒုက္ခဖြစ်မယ်လေဟုတ်တယ်မလားအဲ့ဒါပြောပြတာအခုတော့တော်တော်ဒုက္ခဖြစ်နေပြီအဲ့တော့သူတို့ကမိမိတို့မိမိတို့ယင်ထဲမှာအဲ့တော့တခုလေးဦးစင်းပြောပြချင်တာကကိစ္စညံဆိုတာအဲ့တော့တစ္ဆာညံကိုမရဘူးလားရဘူးဟုတ်ပြီဓမ္မယောဂနဲ့ခန္ဓာသည်ပုဂ္ဂိုလ်တ attva နဲ့အရင်တော့ဘောလုံးကလည်းမရှိအခုဘောတော့လည်းမရှိနောက်နာကမှာပေါ်အောင်မယ်ဆိုတော့ဘယ်မှာပေါ်ပေါ်လာမှာတော့ဘနောဓွာရမှာဘာနေပေါ်မှာတော့ဖြစ်ပြဓမ္မယုံလေးနဲ့ပြောဘနောဓွာရမှာပေါ်ပေါ်မလာဘူးလားပေါ်လာမှာလားပေါ်လာမှာအရင်တော့လည်းဖြစ်ပြီးပြက်ပြီးလက္ခဏာနဲ့ချက်နဲ့မကုန်ဘူးလားကုန်လားလက္ခဏာကိုသိရင်ကိစ္စဉာဏ်ပိုင်တယ်လို့ခေါ်တယ်အဖြစ်ပြဆိုတာသူများပြောတဲ့ဖြစ်ပြလားအကြောင်းတိုက်ဆိုင်လို့ပေါ်လာတာကိုဖြစ်တယ်လို့ခေါ်တယ်ဟုတ်ပြီနော်အကြောင်းတိုက်ဆိုင်လို့ပေါ်လာတာကိုဖြစ်တယ်လို့လက္ခဏာတစ်ချက်ကောက်ရတယ်အဲ့ကြောင့်လည်းလို့ပေါ်လာပြီးကုံဆုံးသွားရလို့ဟောဒါဖြစ်လဲဖြစ်ပြက်လဲပြက်တဲ့တရားလို့သိခြင်းကိုလက္ခဏာကိုသိတယ်လို့ခေါ်တယ်။သူများကဖြစ်ပြက်ဆိုတာလည်းဖြစ်ပြက်မလုံးနဲ့ယောဂီတို့ရဲ့ယောဂီတို့ရဲ့အနိစ္စအလိစ္ဆရဲ့ဗိဇ္ဇနာဘုရောပြက်တဲ့စိတ်ကံမှမမြင်လို့အနိစ္စအလိစ္ဆတာပြောတာဗိဇ္ဇနာပြည့်စည်သွားတာကိုတော့မလို့ချင်ဘူး။ဒုက္ခဒုက္ခရဲ့နဲ့နှုတ်ကသာရောင်းလို့ညီးနေမဲ့လူစည်းစိမ်စိတ်ချွေရတာရင်နဲ့ဝိသဟာရီဖွေရှာကတွေးလိုက်တော့အေးအေးတော့မလို့အနတ္တအနတ္တရဲ့ဆိုသာဆိုကိုယ့်ကိုယ်နဲ့ပါတကားအနတ္တအနတ္တငါ့ကိုမဟုတ်ဘူးငါ့ကိုမဟုတ်ဘူးလားညင်းနေတာယောဂီတို့အနတ္တအနတ္တရဲ့ကိုယ့်ကိုယ်နဲ့အနတ္တအနတ္တရဲ့နှုတ်ကပါဇက်ကဆိုသာဆိုကိုယ့်ကိုယ်နဲ့ပါတကားထင်ချက်ကကွာထင်ချက်ကွာနေမင်းတို့ကမ္မထာအာထုတ်နေတာချေရဆရာတွေထင်ချက်ကကွာယင်ဆက်ဆုံးဒေသနာညာနဲ့ယင်ဆိုတာကတော့မက်လို့ထင်ရတယ်ယင်မက်ကင်ယင်ရင်ဆက်ဆုံးဒေသနာညာနဲ့တင်လက္ခဏာဘယ်လိုသုံးမိမဲ့နေစာရဲလို့ဒုက္ခရဲလို့အနတ္တရဲလို့အတုပရဲလို့တင်လက္ခဏာဘယ်လိုသုံးမိမဲ့ရင်ဆက်ကြဒေသနာညာနဲ့တင်လက္ခဏာဘယ်လိုသုံးမိမဲ့မင်းတို့ပါကွာမြုံမိတယ်ကအဲ့တော့ဘယ်နည်းကယောဂီလို့ဆိုတော့ယောဂီတို့ရေယောဂီတို့ရေဒုဟာလေးမြုံမိတယ်ကပမာအဲ့ဒါလေးပြောပြတာနော်အဲ့အဲ့မှာရှေ့ရရှေ့ရအနေစာအနေစာရဲနဲ့ဘိသနာဘိသနာဆိုပျက်စီးတယ်အနိစ္စအနိစ္စကပြောတာဒိဋ္ဌနာတကယ်ပျက်စီးတော့မမြင်လို့ဒုက္ခဒုက္ခရဲ့နဲ့ဆင်းရဲဆင်းရဲဆင်းရဲတွေပါကွာဒုက္ခဒုက္ခရဲ့နဲ့နှုတ်ကသာရောင်းလို့ညီးနေမဲ့လူစည်းစိမ်တွေစီဝါဥစ္စာလေးတွေမယားလေးတွေလင်လေးတွေသလာလေးများရမယ်စီဝါဥစ္စာများပေါ်ရမယ်ဆိုရင်ဒုက္ခဒုက္ခရဲ့နဲ့နှုတ်ကသာအမှန်တရားတော့ဒုက္ခကိုတကယ်မသိဘူးမသိတဲ့အခါကျတော့နှုတ်ကသာရောင်းလို့ညီးနေပေမဲ့လူစည်းစိမ်စိန်ချွေရတဲ့ဝိသဟာဆိုတာလင်းနေမယားလို့ပြောတာဝိသဟာရီဖွေရှာကသိခဲ့များတွေးလိုက်တော့အမလီဒါလေးများရရင်တော့ဒီလိုလေးများဖြစ်ရင်တော့နဲအေးအေးတော့မလို့အနတ္တအနတ္တရဲ့ဆိုတာဆိုကိုယ့်ကိုယ်နဲ့ပါတကားအနတ္တအနတ္တလို့လားဆိုတာကိုယ့်ကိုယ်နဲ့ပါတကားအနတ္တကငါကုံမဟုတ်ဘူးငါကုံမဟုတ်ဘူးပြောတာတဲ့ဟာဒါငါကိုကြီးဒီကကိုကြီးနေနော်ထင်ချက်ခဲကွာပွားနေတယ်တရားပားနေပြီဒီခြေစကောင်းဆုံးပွားတယ်ပါနေခြေချက်ခဲကွာရင်ဆက်ဆုံးဒေသနာညာနဲ့တင်လက်ကနာဘယ်လိုသုံးမိမဲ့မင်းတို့မှာကွာမြုံမိတဲ့ငါချက်တော့ကူမလွတ်တော့ဘူးအဲ့လိုပြောတာဒါကြောင့်ခန္ဓာပွဲအောင်လုပ်တယ်ဖြစ်ပြက်ကဓမ္မယုံဓမ္မယုံဖြစ်ပြက်ကိုမနောကကမနောဓဝရဓမ္မယုံကိုမနောဓဝရနဲ့ရှုတာဓမ္မယုံကိုမနောဓဝရနဲ့ရှုတာဝိပဿနာအဲ့တော့ဓမ္မယုံယုံတယ်ကိုကဲလောကအချုပ်ညာ၅ပါးအစောနာကျတော့ဥဏ္ဏမလာပြောတာကြားတယ်အဲ့တော့ခန္ဓာ၅ပါးခန္ဓာ၅ပါးဆိုတော့အဲ့ဒီဓမ္မယုံဥပ္ပါဒခန္ဓာကိုပြောရတယ်မြဲယောဂီတို့ပရိသတ်ကိုလက်ဝမဟိုင်းလားလေးမခွဲတင်မယ်ခွန်ကြီးနောက်အခုခဏလေးဒီနေ့မရဘူးအဲ့မနောဓာရမှာပေါ်လာတဲ့မနောဓာရပေါ်တဲ့ဓမ္မယုံယုံတာကို
ဝိညာဉ်နဲ့သလနာဖတ်တာဝိညာဉ်လို့ရုပ်ယူသွားပြမကောက်လိမ့်နဲ့မရဘူးပဲအကုန်မကောက်ပါဘူးရာနော်နောက်နေရှင်းပေးပါမယ်ခဏချင်းခဏလေးသာခန္ဓာပါးဆိုအဲ့မနောတော်ရပါဘောလားဖြစ်ပြဓမ္မယုံဥပါဒနာခန္ဓာရုပ်တာဖြစ်ပြရုပ်တာခေါ်တယ်လက္ခဏာတစ်ချက်လက္ခဏာဆိုတာဘာကြောင့်ဖြစ်ပြလို့ပြောတာလို့သူများမေးခဲ့ရုပ်ယူခွင့်ရမေးမယ်မမေးပဲဘုန်းကြီးတန်းပြောလိုက်တာတော့အမှန်နဲ့တခုချင်းမေးပြီးထုတ်သွားဖို့ဖြစ်ပြလို့ဘာလို့ပြောလိုက်တာလဲအဲ့လိုမေးမလို့ယောဂီတို့အဲ့ကြရတယ်ယောဂီတို့ညာညာအငှားကြီးဘောလို့ဘောလို့ဘာလို့ထားလဲချင်းငါထားတာဘီအာလိုလူလူလေးကြပါရဲ့ဘောလို့သူများကြီးကညာအငှားကြီးညာစစ်မို့ညာငှားရတယ်တခြားတကယ်ရင်ဘုန်းကြီးတွေ့တယ်တပါးကလေးကမင်းဖြစ်ပြပြောတယ်ဘာလို့ဖြစ်ပြလို့ခေါ်တော့ဥပမာခေါင်းချောက်အောင်လို့ဆမ်းပါတယ်မင်းတို့အဲ့လိုမလုပ်နဲ့ဒေရှာကယူဆိုင်ပါပြောတယ်နော်အဲ့လိုမျိုးမလုပ်ပါနဲ့ကွာရုပ်ရည်မှာအလုပ်ကျက်ခိုင်းပြတော်တော်လုပ်ရတာသူတို့ခင်ဗျကို့အမေရအဖေရကြီးကိုပါတာတနာပါတယ်မင်းတို့ကလို့ပြင်ပေါ်ကနေသူတို့ကမော့ကြည့်ပြီးဟုတ်တယ်ထင်နေရတာအဲ့တော့အဲ့ဒါကိုဖြစ်ပြကဥပါဒနခန္ဓာ၅ပါးအဲ့ဥပါဒနခန္ဓာ၅ပါးဒီကုံဆုံးသွားတဲ့ခါမှာစိတ်ကလည်းခုပြန်ပြလို့တော့ကအရှုဉာဏ်မဲ့ခင်၅ပါးနဲ့သမာဓိသမာတင်ကပ္ပပညာမဲ့ခင်ဟုတ်ပြီနော်သမာဓိရှိမှသမာတင်ကပ္ပဖြစ်တယ်အဲသမာဓိရှိမှတတိယလိုက်လို့ရတတိလိုက်ပြီတတိလိုက်ပြီဆိုတော့မှတော့ကဝရိယတွန်းပေးရတတိလိုက်တယ်တတိထွက်တယ်ဝရိယတွန်းတယ်ပညာသမာဓိရှိပြီလားအဲ့တော့သုံးသက်တယ်ကြီးလိုက်တဲ့တရားရှိသေးလားမရှိဘူးလားမရှိတော့ဘူးလို့သိတယ်သမာတင်ကပ္ပဟောကုံဆုံးပြီးမရှိတော့တဲ့တရားပါလားအဲ့ဒါသမာသင်္ကပ္ပဖြစ်တဲ့ကိုတွေ့ရင်ရုပ်ရုပ်ပါတယ်။ဘာလို့လဲ။ဒီထဲမှာဟောထားတာရှိပါတယ်။ကိုကမောင်ရေနော်ဒီဆောင်ထဲမှာဘယ်နာလို့လို့ဘူးချရတာမော်လို့ခဏလေးညုံနော်။ခဲရလေးတော့လေးပါပြောမယ်။မချရသေးတဲ့ခါရတွေကိုအချိန်ကြီးကုန်လို့။နော်။အဲ့တော့အဲ့ဒါလေးတော့လေးပြန်ပြောမယ်။အချိန်လေးကြည့်မယ်။ဖြစ်တဲ့ကရှိရတယ်ကုန်သွားတယ်။ကုန်သွားတဲ့တွေကမဟုတ်ဆိုရင်ဘာပြောလဲ။ဆိုကြပါလို့ကွာဒီရက်ကွက်ထဲမှာဆင်းရဲခေါင်းဟိုဘက်ကတော်ရရလာပြီးအိတ်တယ်ဗောတဲ့အိတ်တဲ့ခါကျဆင်းရဲအိတ်တယ်လက်ခင်းကျတာရောင်းလိုက်ပါခေါ့တော့ဆင်းရဲထားပြီးသွားတယ်ထားပြီးသွားကြရောဆင်းချီရတဲ့ဆင်းချီကိုတွေ့ရတယ်တဲ့ဆင်းအိတ်ရောဟာဒီမှာဆင်းတကောင်လာအိတ်သွားပါလားလို့လူတွေမပြောဘူးလားပြောလားဒါပေမဲ့ဆင်းကိုတွေ့ပြီးပြောတာလားဆင်းအိတ်ရောကိုတွေ့ပြီးပြောတာလားဒါပေမဲ့ဆင်းအိတ်ရောကိုတွေ့ပြီးပြောမယ်ဆင်းကိုတွေ့ဆင်းကိုမတွေ့ပေမဲ့ဆင်းအိတ်သွားတယ်ဆိုတာမသေးကြဘူးလားသေကြတယ်ဒါပေမဲ့အဲ့ဒါကိုတကယ်ဆင်းကိုတွေ့လို့ပြောတာလားဆင်းကိုမတွေ့ပဲပြောတာလားဟုတ်ပြီနော်ဒါဆိုဖြစ်ပြက်ကဆင်လာအိတ်ခါနဲ့တူတယ်ဖြစ်ပြက်ဓမ္မယုံဘာတခါတာပေါ်တာကဓမ္မိုက်ပြီးတော့မှရှာတော့ဓမ္မဘုန်းကြီးကိုကြည့်နော်အဲ့ထက်မှပါတယ်အဲ့ဥမှပါတယ်ဓမ္မကြီးဘုန်းကြီးကိုကြည့်တော့ဖြစ်ပြက်ကဓမ္မယုံနဲ့ပေါ်လာတာကဆင်လာအိတ်ခါနဲ့တူတယ်ဟုတ်ပြီနော်အဲ့ဒါကဖြစ်ပြီးပြက်ပြီးလက္ခဏာလည်းရှင်းနေမကုန်သွားဘူးလားအဲ့တော့စံကြောင်းလေးပါလေးခောက်တဲ့ခါကျညာလေးခောက်တဲ့ခါကျထမကြည့်ဘူးလားကြည့်လားဝိပဿနာညာလေးကကြည့်တဲ့ခါကျတော့ဩယုံနာကဖြစ်ပြီးဖြစ်တဲ့ပြက်နဲ့ပြက်တဲ့ပြက်သွားပါလေလားမပြောဘူးလားပြောလားဖြစ်ပြက်ကိုတွေ့လို့ပြောတာလားဖြစ်ပြက်ကိုမတွေ့ပဲပြောတာဟုတ်တယ်မတွေ့ဘူးမတွေ့ဘူးမတွေ့ဘူးအဲ့ဒါပြောပြတာဖြစ်ပြက်ကိုမြင်ရမယ်လို့အခြေခံပြောရတကယ်ဘာဝနာလုပ်ပြီးဆိုတော့စိတ်ကနှခုပြန်ပြီးပြောလို့ရှေ့ကဖြစ်ပြီးပြက်ပြီးကုံသွားတဲ့တရားကိုနောက်စိတ်ကဘယ်တော့မှမတွေ့ဘူးခါကြောင့်မုံမုံကျော်ကြီးကခင်ဗျားတို့ကအခုပြက်ပြီးကုပြက်တဲ့တရားကိုတွေ့ရှင်နေတာတဲ့နော်မတွေ့ဘူးတဲ့ဘယ်တော့မှမတွေ့ဘူးတဲ့ခင်ဗျားတို့ပြောတယ်ဖះမတွေ့ခဲ့ဘူးလို့ပြောတယ်ဟေးဘာလို့လဲဖះမတွေ့တာကိုစိတ်တစ်ခုပြန်မဖြစ်လို့ကွာအဲ့ဒါမိုးကုတ်ဆရာတို့ရဲ့အင်မတန်တန်ဖိုးရှိသောစကားဤစကားဖြင့်မြတ်စွာဘုရားမိုးကုတ်ဆရာတို့ပြောပူဇော်ပါ၏ဗျာမြမပြီးသာသာသည်မိုးကုတ်ရဲ့ခြေထူးများတယ်ဒါအတက်လည်းပြောပြတယ်စိတ်တစ်ခုပြန်မဖြစ်ဘူးဆိုတဲ့တွင်တွင်ပုံးသွားတဲ့ဆရာတော့စိတ်တစ်ခုပြန်မဖြစ်လို့နိဗ္ဗာန်မြင်ခွင့်ရတာအေးရှေ့ကဒုက္ခတစ္ဆာကစိတ်တစ်ခုလေ तू ကဖြစ်တယ်ပြက်တယ်ကုန်သွားတယ်ကုန်သွားတော့နောက်ကစိတ်ကကြည့်လိုက်တယ်ကြည့်လိုက်တယ်မှာဒုက္ခကိုမတွေ့တော့ဒုက္ခကိုရတဲ့စိတ်ကတဲ့အဲ့တော့စိတ်ကဒုက္ခကိုမဆွဲယူတော့ဘူးမဆွဲယူတော့တမှုရရမဖြစ်ဘူးမဖြစ်တော့စိတ်ကလွတ်မြောက်ပြီးနေသွားတယ်အဲ့ဒီမှာမဖြစ်ခဲ့တဲ့ကိစ္စကိုတတ်တတ်သွားတာအဲ့လိုသွားတာအဲ့ဒါဘာဝနာပေါ်တယ်အဲ့ဒါတဏှာတက်ဥပါဒေခန္ဓာဒီပုဂ္ဂိုလ်တတ်တော့မဟုတ်လို့သိတာကဒိဋ္ဌိတက်အဲ့ဒါကိုမဆွဲယူတော့အဲ့ကုန်သွားအော်ကုန်သွားပါလားကုန်သွားတဲ့တရားကိုရင်းတော့ရှိတယ်ဒီလိုက်ဖမ်းဆုတ်ခဲ့ပြီးတော့ချမ်းသာထင်မှမားခဲ့တာပါဒါကြိုက်ကုန်သွားတဲ့တရားဟောပြုတ်လို့မရပြင်လို့မရတဲ့တဏှာနဲ့ပြုတ်မရဒေါသနဲ့ပြုတ်မရပြင်မရတဲ့တရားပါအခုငါကဖြစ်တယ်ပြက်တယ်ဒီဖြစ်ပြက်လို့လို့တော့ဟောလို့မရတဲ့တရားပါသူ့လက္ခဏာနဲ့သူ့ကိစ္စသူဆောင်ပါလား
မြတ်တို့ယောဂီတို့ကျွန်တော်အကြောင်းကသူ့သဘောသူ့ဆောင်နေတာအေးအဲ့လိုမသိကြပဲသူ့သဘောသူ့ဆောင်နေဆိုယောဂီကဘာနာလဲမလို့ပင်နာလဲမလို့ဒါဆိုဘာလို့ဖြစ်ပြလို့ပြောတာတော့အကြောင်းတိုက်ဆိုင်လို့ပေါ်လာတယ်ဖြစ်ရှင်းလက္ခဏာလို့ကောက်တယ်ပေါ်လာပြီးတော့ကုံဆုံးပြောက်ဝဲသွားတာကိုပဲသိတဲ့အရာကြောင့်ဟောသူဟာဖြစ်လဲဖြစ်တယ်ပြက်လဲပြက်တတ်တဲ့သဘောရှိပါလားလို့လက္ခဏာကိုမျက်စောပြပြီးကောက်ပြီးတော့အဲ့လိုဟောပဲဖြစ်တယ်အဲ့ဒါဒီပါအဲ့တော့အဲ့မနောဒွါရကိုလိုက်ဓမ္မယုံဖြစ်ပြရုံတံကိုဖြစ်ပေါ်လာတော့မနောဝိညာဉ်တိလိုက်တယ်ဓာတုတဘာဝအခုညာကကြည့်ရတော့မတွေ့ဘူးစင်အိတ်တလို့ပဲကုံသွားပြီကုံသွားတော့မှအော်ဒီတရားကကုံသွားလို့ဖြစ်တယ်ဖြစ်တယ်ပြက်တယ်ပြက်တယ်ဟောအခုမရှိတော့ပါလားလို့ပြီးခါမှာအဲ့ကျမယောဂီတို့ကအဲ့ဥပါဒေခန္ဓာဒုက္ခသစ္စာရဲ့လက္ခဏာကိုအေကံပိုင်သောကိစ္စညာရသောသူတော်ကောင်းများလို့ခေါ်တယ်မရဘူးတော့ယောဂီတို့မလေးခင်ဗျားတို့ပြောမိတဲ့ငါးလေးတွေရဲ့ဖမ်းပြီးကြော်သားတယ်လို့တော့ဟိုနားကဝင်လာတယ်ချွေးတော်ရဲ့နားရတာကိုပြောပဲပယုတ်စီနဲ့နေထွက်ကုန်ပြီဝစားရတော့လဲရတော့ဟေးဝစားရတော့လဲရတော့ဒီခန္ဓာကိုယ်ကပြုမြင်ရတဲ့အာသုဘလေနန္ဒာဖြစ်ပြဆိုလို့ရပါမလားပြုတ်ပြင်းပြုတ်ပြင်းဟုတ်တယ်မလားပြုတ်ပြင်းဒါတနေ့ဟိုအနည်းဆုံးဒဇုံလောက်တော့လဲလေအေးလဲလဲလဲဟေးဒါမို့ဆိုနန္ဒဟတော်တော်ဘုန်းကြီးကဖြစ်ပြမရှိတတ်ဘူးအဲ့ဒါမျိုးကြီးကြတော့ဘယ်နာရီလို့တော့သုံးနာရီဘယ်နာရီဟောတော့နှစ်နာရီကြာသေးတယ်အဲ့တော့ပြဉ္ညာလေးကိုသွားအောင်နော်။ဒါပြဉ္ညာဟာလို့နားလည်လာပြီ။ပြဉ္ညာဆိုတဲ့သားဒီထုတ်ဆောင်ချက်၃မျိုးလေးကလေနောက်ဆုံးသကလုံးလေးကိုပြောယူထားချက်သာဖြစ်ပါတယ်။ကြာပြီနော်ရုပ်ရည်တော့သွားမယ်။အဲ့တော့စာပြီးမှပါတဲ့စကားလေးနဲ့ပြောမယ်။တတ္တံပရမစိတ်တေနတိတံဒုတိယစေတ။နာမတတ္တယစိတ်တေနသရုတ်တံအာထစေတ။ရေးခွင့်မပြုနိုင်တော့ဘူး။လိုက်မရေးနဲ့ဘုံကြီးမတက်နိုင်တော့ဘူး။နော်။အဲ့တော့နောက်ကျမှလူချင်းရောလာတောင်းနဲ့ပြေးလို့လိုက်ဟုတ်ပြီနော်ခုဆောင်တဲ့ဘောမကြီးပဲပါအဲမှာတော့မရှိဘူးကြောင်ပြောတာအကုန်လုံးမရေးမနိုင်ဘူးနော်မရေးအခုဆောင်ကိုမရလို့လဲအဲ့ပါကိုမရလို့လဲရုပ်ရုပ်ပြဿနာတော့မရှိဘူးနော်ဘုန်းကြီးကရှုပ်ပြီးပြန်ပြန်သွားမှာဒါပေမဲ့အကျေပြောမယ်တတ္တပရမစိတ်ေနတိတံဒုတိယစေတသာနာမန်တတ္တယစိတ်ေနဒီလောက်ရွေးကုဏနာမလာသိနေသူဓမ္မစိတ်ရနော်သူတင်ပြီလားပြီးပါမှာတင်ပြီလားနော်ဒီလောက်ဆိုသူသိနေပြီအထာသုဒ္ဓစေတသာတတ္တပရမစိတ်ဤနာရုပ်ရုပ်ပြောလိုက်မယ်လက်ကုတ်လေးတစ်ချက်တီးတယ်နားကြားတယ်နော်ခဏလေးဟုတ်အဲလက်ကုတ်တီးတဲ့ကမှာတတ္တအတန်ကိုပရမစိတ်ဤနာပရမသောတဝိညာဉ်စိတ်ဖြင့်တီးကြားလိုက်တယ်ဘာသာလို့မသိဘူးကြားရဲ့ကိစ္စကိုပဲသောတဝိညာဉ်ဆောင်ရတာမှတ်အောင်နော်ဒါကြောင့်မို့နားပေါက်မရှိဘူးလို့ဘုဟုဆရာတော်ဟောတာသိကြမှာဘယ်လိုလို့ရှိလို့ယောဂီတို့ရဲ့အဲဒါပဲလာဘောကမြင်စိတ်ကလေးလည်းဖြစ်ဖြစ်ပဲရုပ်ရည်ကိုအချိန်ကနားရအောင်ဟောတာလို့အချိန်ကနားရအောင်ဟောတဲ့ခါလေးကိုမြင်စိတ်ဖြစ်ဖြစ်ကြားသိဖြစ်အဲ့လိုလိုက်လို့မောနုံတော့ဗျာမောနုံတော့နော်တေချာလို့တေချာလို့ဒီမကြီးဦးစင်းပြရမယ်မြင်စိတ်ကဖြစ်ပြီးမြို့ရပြက်တာပေါ့ရုပ်ရည်ကိုရှုပ်ခွင့်မရှိဘူးပဲဒါနော်မနောဒေါရပေါ်မှာရှုပ်ခွင့်ရှိတယ်မနောဒေါရဘာတော်တွေ့တာသူ့ကိစ္စနဲ့သူမကုံဘူးလားသူ့ကိစ္စနဲ့ရှေ့ကကုံပြီးတော့မှနောက်ကညံကမပေါ်ဘူးလားအေးအဲ့တော့ဆွဲပြီးရမရှိဘူးလို့ပဲမသိဘူးလားအဲ့တော့ငါမဟုတ်ဘူးလို့ညင်းနေရမလား။အော်ဆွဲလို့မရပါလားလို့ပြီးရတာ။ဘာလို့ပယ်လို့ရရ။အဲ့မနောဒေါရပေါ်လာတဲ့ခါကျတည်းကဆွဲလို့လည်းမရဘူး။အပြင်မှာယောက်ျားလေးမှပုံပုံတက်တော့ရှိတယ်ပယ်ရလို့လား။မရှိဘူးလို့ပြောရလို့လား။ဒါဆိုမနောဒေါရပေါ်လာတော့ယောက်ျားလေးမှပုံပုံတက်တော့လို့ယူစရာဆွဲစရာ။အဲ့တော့ပုံပုံတက်တော့ယောက်ျားလေးမှဆိုတော့ဘယ်မှာပေါ်ရင်မရှိအောင်ပြောတော့မနောဒေါရပေါ်ရင်မရှိတာ။အပြင်မှာပယ်ဆက်ခါလာလောကမှာယောက်ျားလေးမှလည်းအကုန်မမှန်ဘူးလားမှန်။အဲ့ဒါမှတ်တာအပြင်မှာမပယ်နဲ့။မနောဒွါရပေါ်လာရင်မတွယ်နဲ့တဏှာနဲ့မတွယ်နဲ့မနောဒွါရပေါ်လာရင်မတွယ်နဲ့အပြင်မှာမပယ်နဲ့အဲတော့တို့ဆရာကြီးဟောတယ်မပယ်နဲ့ဓာရီပယ်ကြတာမတွယ်နဲ့ဓာရီတွယ်ကြတာအဲ့လိုဟောတာကြပြလေးတွေရေးရုပ်ပြီးမပယ်နဲ့အပြင်မှာလူနဲ့ပြင်မှာရှိတဲ့ဥစ္စာကြောင့်ပယ်နေတယ်တော့ပြီးတော့နော်လူနဲ့ဆိုပြည့်ချက်ကြီးပယ်အဲ့လိုမပယ်နဲ့အဲ့ဒါမပယ်နဲ့ဓာရီပယ်ကြမနောဒွါရပေါ်လာတဲ့ဥပဒေခန္ဓာကျတော့ပုပ်ပူတတ်တော်ကနေမရှိတဲ့တရားကျတော့အဲ့တော့ရှိတယ်သူတွယ်နေ
မေးပြီးပေါ့ဒီလောကเออตุอปายเนี่ยอากาศเนี่ยตีติชาๆน้าเนี่ยออกน้าถอมมาย้อมๆน้าเลยมั้ยเนาะอเปียนมาย้อมชาไม่มาตาตะมีได้ชื่อบาเรอะเทวนาสบาลานันปณิธานินสเทวนาปูชาสเอดามิงลาเอ้ดูไม้โซนเนี่ยช่องด้วยล้วยลุไม่มีแหวนเนี่ยกินเอาเนยาเด้ปัญญาชื่อกูมีแหวนสิกะนี้อยู่เลยต้มมายรณามีบาเมียเนี่ยฉันดาวเป้เหมียวด้วยตรงเจ็บเป้เอรามะพุทธวาระกบมิงลาฤทธิ์ฮอล่ะเออแล้วอะพี่มาหลุมไม้แกไม่อยู่ละสิปัญญาชื่อแกไม่อยู่ละสิหลุมไม้กูช่องนี้ปัญญาชื่อไม่ป้องอ่ะล่ะเบยตกก็ฮอล่ะมิงลาตกมิงันปาปันลุนาฤทธิ์สิงห์ฤทธิ์มิงลาเดชิตนามานะဆိုတော့အကုသို့တရားစိုးလို့ပယ်ပြတ်သုံးတင်တတ်လို့မင်္ဂလာမီအဲ့မင်္ဂလာတုတ်ကဟောတာเออไอ้ไอ้มิงละตกก็ฮ้อเนี่ยเตียาวมิมิด้วยณล้องไอ้เนี่ยมามิมิด้วยใส่แท้มาตีတော့มาอ๋อหลุมไม้ဆိုတာအမှန်ရှိတယ်ပညာရှိဆိုတာအမှန်ရှိတယ်หลุมไม้ကိုအပြည့်ကหลุมไม้ကိုမပေါင်းနဲ့ပညာရှိကိုပေါင်းပါဒါပူဇော်ထိုင်သောပုဂ္ဂိုလ်ရှိတယ်မပူဇော်ထိုင်သောပုဂ္ဂိုလ်ရှိပူဇော်ထိုင်သောဗုဒ္ဓအစရှိတယ်အရိယာသူတော်ဘောင်းကြီးကိုဘာလို့ပူဇော်မယ်เออအဲ့တော့မပူဇော်ထိုင်ဘူးဘုန်းကြီးအထူးမပြောတော့ဘူးမပူဇော်ထိုင်တော့မပူဇော်နဲ့ဟုတ်ပြီမလားအတို့တင်ပြလို့နေလားเออที่ไก่มาจ้องไม่เปียวหรอกเหรอมะล่ะเออแล้วก็ตุนเนี่ยก็ที่ไก่ก็ไม่ขึ้นมาจ้องไม่เปียวออกตาเปียวอ่ะแล้วไม่ปูโซได้จ้องปูโซเนี่ยเออสุเมงลาขึ้นดิถ้าอย่างปูโซได้တော့ปู่พญานี่อ่ะดูรอก่อนนี่โลกไหนมาชื่อบาเลยเนาะยันดาก็ดูรอก่อนนี่ชื่อบาเลยอเมเบนี่ชื่อบาเลยปูโซบาเสี่ยมานี่ชื่อบาเลยปูโซบาหลุมไม้กูช่องเย็นมาปัญญาชื่อกูปองได้มาไอ้ห่าไม่เปยบาเนี่ยだแม้มโนดวาระพอลาได้ไข่เนาะหลุมไม้แลไม่ชื่อปัญญาชื่อแล้วไม่ชื่องาตุนเนี่ยก็จ้องไม่มาบาตะคู่มามโนดวาระมาซวยเสียไม่ชื่อเออตีมาဘာဖြစ်တော့မနှောတာရမှာဆိုရင်တွေ့ရရာမရှိပါအပြင်ကခန္ဓာကိုယ်ရောမပယ်ပါနဲ့နားလည်းမယ်နော်အဲ့ဒါလေးပေါ်ပဲပြပြသိဖို့ရုပ်ရုံမလိုဘူးလားလို့လားဒီအဲ့ဒါလေးကိုသတိထားပါနော်ဦးစင်းတကယ်မေတ္တာထားပြီးကြိုးစားပြီးပြောပါကောင်းပြီအဲ့တော့အတန်လေးတစ်ချက်ရလိုက်တဲ့ခါကျတော့သတ္တပရမစိတ်တွေလားဖြောက်ဆိုတော့အတန်လေးတစ်ခုကြားပါတယ်သောတဝိညာဉ်ကြားပြီးစိတ်ကအတန်ကိုဖြောက်ဆိုတဲ့အတန်ကိုသူကြားလိုက်ပါတယ်ကြားရုံပါပဲဘာသာလို့သူသိပါဘူးကြားပြီးတော့ခန္ဓာကာဝဖြစ်ပြီးတော့ချုပ်သွားပါတယ်။အားကြောင့်ပါလေတော့နာပေါက်ကမရှိတော့မရှိနေဟုတ်တယ်မရဘူး။ကြားစိတ်ခန္ဓာကာဝဖြစ်ပြီးတော့ချုပ်သွားပြီးတော့ဘယ်လိုပို့လဲဆိုတဏှုဝတိကတန်အနုဝတိကတန်ထိုကြားစိတ်ခန္ဓာကာဝသည်အနုဝတိကတူရာထပ်ပြီးတော့အစဉ်ဖြစ်သည့်ဖြစ်၍အစဉ်လိုက်ဖြစ်သည့်ဖြစ်၍နော်မနောဒွါရမှာဖြစ်ပြန်တယ်။တတ္တပရမစိတ်ဒီနာနာမှာကြားသိလိုက်ကြားတယ်သောတာဝိညာဉ်ငါးပါးဖြစ်လိုက်ကြားရုံနဲ့ไอ้จ้าပြီးချုပ်သွားပြီးဖြစ်ပြီးချုပ်သွားတယ်ဆာလို့ပြောတော့စိတ်ဓာတ်စေတိကဓမ္မနားမှာရှားလိုက်တဲ့စိတ်စေတိဆိုတဲ့ကြားသိစိတ်ခန္ဓာကပဋုပ္ပန္နာံဓမ္မနံအလားတူပြည့်ဖြစ်ကုန်သောမနှောတွာတော့အလားတူပြည့်ပေါ်လာတရံလူလေးပေါ့ဟုတ်ပြီနော်တရံလူလေးဖြောင်းတစ်ချက်နော်ဘုရားမဖြောင်းတစ်ချက်ဒုတိယချက်ပေါ်လာနော်တိတံအဲ့ပထမအတန်လေးလွန်ပြီးရှုပ်ပြီးတဲ့အခါမှာအတိတန်လို့ပြောတယ်တိတန်လွန်ပြီးတဲ့အခါမှာရှုပ်ပြီးတဲ့အခါမှာဒုတိယစေတသာမနောဝိညာဉ်ကအဲ့ဖြောက်ဆိုတဲ့အတန်လေးကိုတစ်ချက်ပြန်ပြီးတော့ပြီးပါတယ်ဖြစ်စဉ်ဖြစ်စဉ်လက်ကိုလေးဖြောက်ဆိုပြီးလိုက်တယ်သောတာဝိညာဉ်ကပထမကြားတယ်ကြားစိတ်ခန္ဓာကဖြစ်တယ်ကုံသွားတယ်တိတန်လွန်ပြီးတဲ့အခါမှာမနောဝိညာဉ်မှာဒုတိယစိတ်ဖြောက်ဆိုပြီးမနောထာရမှာပေါ်လာတယ်ပေါ်လာပြီးတော့မနောဝိညာဉ်ကတိတယ်ခန္ဓာကဖြစ်တယ်လက္ခဏာ၄နဲ့ကုံသွားတယ်။ကုံပြီးတော့မှနာမံတတ္တယစိတ်တွေကလာပြီးရတာ။နာမံနာမပညာသင်္ခါရေရွက်ပြီ။တဏှာအမြင်ပေးပြီ။ပညာပညာတိသတ်မှတ်ပြီ။အဲ့တတ္တယစိတ်ကမှထပြီးသတ်မှတ်တာ။ဒီကြတော့တော့ယောဂီကအပြင်ကခန္ဓာကိုသတ်မှတ်ရှင်းဖို့ပါ။မနောဒွါရမှာအေးဒီကြတော့အင်မတန်ခက်တာဗောဒါရီယာတကယ်စစ်စစ်ပြီးဟောတဲ့ဆရာကျတော့အင်မတန်ခက်တယ်ရုပ်ရည်တွေတကယ်ကိုဟောလို့လည်းပြောတာမဟုတ်ခင်ဗျားတို့ခုနကပါလို့သွားမေးပါဘယ်ဟုတ်ဆရာတို့ဓမ္မစရိယဘုန်းကြီးဒါဟုတ်သလားအဲ့လိုဖြစ်တာဟုတ်တယ်ဒါမဲ့ဆရာတော့အဲ့ဥစ္စာဟောလာတဲ့စာပေတွေ့ဘူးလားလို့မေးသွားမေးကြွားပါပြီဘုန်းကြီးပြောချက်ပေါ့နော်ဘယ်လောက်လုပ်ထားလဲတနည်းကိုစာ၁၂နာရီဖတ်တယ်ဟဲ့ပြလုံးဘယ်နည်းနဲ့ဖတ်တာ၁၀နှစ်တိတိဖတ်တာစာအနည်းဆုံးတစ်ခါတညာလုံးမေးဘူးလမ်းလျှောက်ပြီးတော့ကြောက်ပါလမ်းလျှောက်ပြီးဖတ်ထိုင်ရတယ်ကြောင့်လမ်းလျှောက်ပြီးဖတ်စာပေကိုပြီးကောင်အဲ့လိုလေးလာပြီးလုပ်ထားတယ်
အာယောယူတော့ပါဆက်ပြီးနော်ကြွားပါရင်မဟုတ်ပါတကယ်ယောယူနားလဲလို့ပြောခြင်းဖြစ်ပါတယ်နော်တပေါင်းကြီးတဲ့အဲ့လိုတဏ္ဍာမဓမ္မစိတ်ကြီးနာဖြောင်းဆိုတဲ့တလိကြရတဲ့ကြားစိတ်ခန္ဓာကလည်းဖြစ်ပါတယ်ဘာသာလို့မသိသေးပါဘူးနောက်ကျအဲ့ဒါလေးပြီးတည်တံလွန်ပြီးတဲ့ခါမှာဒုတိယစိတ်ကြီးနာမနောဝိညာဉ်ကမနောတွာရကိုအဲ့တန်လေးသွားချပါတယ်ကြရကမှာမနောဝိညာဉ်တိပြီးတော့ခန္ဓာကောင်းဖြစ်ပြန်ပါတယ်ဖြစ်ပြီးတော့သမုပ္ပါဒတရားဆိုတော့ဖြစ်ပြီးကုန်သွားပြန်ပါတယ်ကုန်သွားကမှာနောက်တရနောက်ထပ်တတရမနောဝိညာဉ်စိတ်ကစကားပြောပါဦးမညတခါကြီးရောက်ပါပြီကျုပ်ကဥမာ9နိုင်ခွဲတိခေါ်လိုက်တော့ဒီကိုယ်တော့ဘွာတားမြမတားရဲ့ညလုံးရောက်မှောင်းလားမသိဘူးဘောကိုတော်တရားဟောတာကြောက်သွားတယ်ဟုတ်လားပြောလိုက်နော်အဲ့တော့ तू ကတော့ပြောတာပါဒီကောင်ကဟုတ်ပါတယ်မှန်တယ်ကတော့ကိုစိတ်ကလည်းသိသိချင်းတဲ့ခါကျတော့နည်းနည်းကြာညကျတော့9နိုင်တော့မဖောက်မနော်တော်ပြီဟုတ်လားအဲ့ကြည့်အောင်ဟုတ်ပါများလဲများတဲ့ခါကျတော့ယုံကြည်တယ်ချုပ်ပြန်တဲ့ပုံကိုယ်လည်းပြန်မတော့ဘူးကိုချောင်းကလူကတော့ကိုချောင်းကလူလည်းနည်းနည်းပြန်မတယ်နော်မမရဲဒါလေးတွေနည်းနည်းဦးစင်းလေးဒါကိုကကိုကယူဆက်ရမှာပေါ့ရိုးရိုးလေးငှိညာမှာပေါ့ကိုသိသိကျင်တာကြီးချီထားတယ်လို့လည်းမဖြစ်ဘူးလေဟုတ်တယ်မလားကိုကသိသိကျင်လို့တော်ဟောအဲရိုးရိုးရမ်းပြန်မှန်းသွားမှာအကျောက်အဲ့ကောင်းပြီအဲ့တော့နာမပညာလေးကနာမပညာကတတိယစိတ်ကမှာအဲ့အတန်လေးတွေပေါ့သောတာဝိညာဉ်တိဇာတိတွေကကြီးကုံသွားခန္ဓာငါးပါးနောက်အတိတန်အဲ့သောတာဝိညာဉ်ရှုပ်ပြီးတော့အလားတူလေးပရုပ္ပန္နဓမ္မအလားတူလေးမတော်တာတော့ဖြောက်ဆိုပြီးပေါ်လာတယ်တစ်ချက်ပေါ်လာတယ်သူကမနောဝိညာဉ်တိတဲ့ခန္ဓာငါးပါးလက္ခဏာတစ်ချက်နဲ့ကုံသွားတယ်တတ္တရာစိတ်ကနာမတတ္တရာစိတ်ကနာမနာမအမြည်လို့ပြောတယ်နော်နာမတတ္တရာတတ္တရာစိတ်အမြည်ပေးတဲ့စိတ်လေးကတတ္တရာစိတ်ကပေါ်ပါတယ်မနောဝိညာဉ်နော်သင်္ခါသတ်မှတ်တော့မယ်သင်္ခါ sorry သင်္ခါရည်ရွယ်တော့မယ်တမညာအမြည်ပေးတော့မယ်ပညာတိသတ်မှတ်တော့မယ်သူဘလို့အမြည်ပေးမှာလဲအဲ့ချိန်မှာသူကဘလို့သတ်မှတ်မှာလဲတမညာအမြည်ပေးမယ်ဘလို့သတ်ပြီးတော့အဲ့တော့ဒါအတန်လို့အမြည်ပေးလိုက်တယ်။ဆရာလာတော့နော်။အတန်လို့အမြည်ပေးလိုက်တယ်။ရေးထုတ်လိုက်တယ်။အတန်လို့သင်္ခါရေးထွက်လိုက်တယ်။နော်။ပညာတိအတန်လို့သတ်မှတ်လိုက်ပြီ။သုံးမျိုးစလုံးဝင်ရပါတယ်ခင်ဗျ။ပညာတစ်မျိုးလည်းမပြောအောင်။နာမတတ္တရာစိတ်ကအထာဓာဒီတိုင်းကြ။မနေ့ကဘုရားပြည့်စုံပြောတော့အတန်လို့ရေးထွက်လိုက်ပါတယ်တတ္တရာစိတ်က။အတန်လို့အမြည်ပေးလိုက်ပါအတန်လို့တတ်မှတ်လိုက်ပါလေ။ရပြီနော်။ရပြီနော်။အတန်လို့အမြည်ပေးတယ်ပြောပြော။ရည်ရွက်တယ်လို့ပြောပြော။တတ်မှတ်တယ်လို့ပြောပြော။မတူလားတူလား။ဘယ်စိတ်လေးကတတ်မှတ်ပါလိမ့်။တတ္တရာစိတ်။ဘယ်အိမ်မှာတတ်မှတ်နေတာပါလိမ့်။မနောဧ။မနောဓာရမှာအဲ့အတန်လေးနှစ်ချက်ကုံဆုံးချုပ်ချင်းသွားပြီးမှမတတ်မှတ်ဘူးလားတတ်မှတ်လိုက်လား။အဲ့တော့ဖြောင်းကြားလိုက်တယ်ခန္ဓာကဘာဖြစ်တယ်။နောက်တစ်ချက်အလားတူပေါ်တယ်မနောဓာရမှာဖြောင်းပေါ်လာတယ်ခန္ဓာကဘာဖြစ်တယ်။လက္ခဏာနှစ်ချက်နဲ့ကုံတယ်။တတ္တရာစိတ်ကဘာရောအတန်လို့ပြောတယ်ဒါပေမဲ့ဘာတန်လို့သူသိပြီလားမသိသေးဘူးအတန်လို့သတ်မှတ်လိုက်ဟုတ်ပြီနော်အတန်လို့သတ်မှတ်ပြီးတော့အဲ့သတ်မှတ်ချက်ကလည်းလက္ခဏာနှစ်ချက်နဲ့ကုံသွားပြန်အတန်လို့သတ်မှတ်တယ်ဆိုတာတခြားလားအဲ့သတ်မှတ်ချက်ကလည်းတခြားလားသင်္ခါရတရားလားဒါဆိုရုပ်ရည်အဲ့တရားကိုဘာလို့မရှိဘူးလို့ပြောရတာလဲနော်ရုပ်ရည်ပုံတစ်ချက်နဲ့ပြောလိုက်ချင်တာနော်ခဏလေးထိန်းထားပြစီအမှန်တန်ပါခဲ့ကြတာပဲကြည့်အောင်အဲ့လိုသတ်မှတ်ချက်ရည်ရွယ်တဲ့အတန်လို့ရည်ရွယ်တဲ့သင်္ခါအတန်လို့အပြည့်ပေးတဲ့သမညာအတန်လို့သတ်မှတ်တဲ့ပညာရှိုက်တာပြောမရဘူးလားဟုတ်ပြီတော့အတန်ဆိုပြီးတော့ तू ကသတ်မှတ်ပြီးတော့ तू လည်းကုံဆုံးသွားပြန်ဘူးလားစိတ်မှသင်္ခါရပေါင်းပြီးမဖြစ်ရဘူးလားဖြစ်ရလားမချားလားစိတ်တစ်လုံးဖြစ်တာပဲလားအေးကုံသွားပြန်အောင်တရားဆိုင်တရားစိတ်စတုထံစတုထအကြတော့မှအဋ္ဌံစရုဒ္ဓအစီရတာအဋ္ဌံဆိုတာအကျိုးကိုအနတ္တရကိုအနတ္တအိဗေအတိကျကိုစရုဒ္ဓစိတ်ကြမှာသိတော့တာဘယ်လိုသိတော့ဘာသာလုံးအတန်လို့သတ်မှတ်သွားပြီးခါမှာသတ်မှတ်ချက်ကတော့အာတိဝရပစ္စည်းဆက်လိုက်အုံနောက်ကတွေးဘာသာလုံးလက်ခုတ်တန်လက်ခုတ်တန်လို့စရုဒ္ဓအချိန်မှာတိတိကျကျသိသွားပြီးတော့အဲစရုဒ္ဓစိတ်ကကုံဆုံးပြီးချုပ်ငြိမ်းသွားပါတယ်အဲ့လိုပုံစုံချုပ်ရင်းပြားပြီးတော့မှတို့တော့ကအဝိဇ္ဇာဝင်တဏှာဝင်မာနဝင်ဒေါသဝင်ဝင်တော့တာပဲကုသိုလ်ဝင်အကုသိုလ်ဝင်တရားလေးရဲ့သူတော်ကြီးကမက်ဆေ့ဝင်ပို့စိတ်ဝင်အဲဒီလိုသွားတော့လာဟုတ်ပြီနော်အဲ့တော့
ပထမပထမကကြားသိစိတ်ဖြစ်တယ်မြင်သိစိတ်ဖြစ်တယ်ဒုတိယစိတ်မြင်နဲ့ကြားတယ်နားနဲ့စားတဲ့အတိုင်းမနောဒွါရမှာဒုတိယအခြေအနေပေါ်လာတယ်ကုံဆုံးချုပ်ငိမ့်သွားတယ်အဲ့မှာတတိယစိတ်ကမှဘယ်လိုအစင်းလို့သတ်မှတ်တယ်အတန်လို့သတ်မှတ်တယ်အနှံ့လို့သတ်မှတ်တယ်အရသာလို့သတ်မှတ်တယ်ထိတွေ့ကြလို့သတ်မှတ်တယ်သတ်မှတ်ပြီးမရှုပ်သွားဘူးလားအဲ့ထိတွေ့တာကဘာလို့ဟောဒါပူတဲ့သဘောပဲဒါအေးတဲ့သဘောပဲစုတ်ထားကြမှာသူကအနက်ထပ်ကိုခေါ်တာအဲ့လိုပေါ်ပြီးတော့ကုံသွားတယ်ကုံသွားပြီးမှတရားရှိလို့ရအဲ့ဒါဖရားခန္ဓာမှာလည်းအဲ့လိုပဲလက်တရားမသိတဲ့ယောဂီတို့ရဲ့ဦးဇင်းတို့ရဲ့ခန္ဓာမှာလည်းဒီတိုင်းပဲလက်ယောဂီတို့အာထုတဲ့ပုဂ္ဂိုလ်မှာလည်းဒီတိုင်းပဲလက်အာမထုတဲ့ပုဂ္ဂိုလ်မှာလည်းဒီတိုင်းပဲလက်ဒီတိုင်းပဲလို့လို့လားအဲ့လေးချက်ကထုံးစံတိုင်းလို့လို့ရတယ်အဲ့လေးချက်ကိုဖောက်လွဲဖောက်ပြန်ဖြစ်သွားရင်အဲ့လေးချက်ကဖောက်လွဲဖောက်ပြန်ဒီသူ့ရဲ့နှလုံးအိမ်မှာဖောက်လွဲဖောက်ပြန်မရှိဘူးခန္ဓာရဲ့တဘာဝအဲ့လေးချက်ဖောက်လွဲဖောက်ပြန်ဖြစ်သွားရင်တော့ယူပြီအဲ့ဒါအဲ့ဒီကြေရရပြည့်ညက်ကိုလည်းပယ်လို့မရဖြစ်ပြယုံနာပရမတ္ထတရားတခုကိုလည်းပယ်လို့မရအထက်ကိုလက်ကုတ်တန်ခွေးဟောင်းတန်ကြားဟင်းတန်ဘုံကြီးတရားဟောတန်ဟောပြီနော်ဒါသရှင်တန်ဒါပဋ္ဌာန်းယုတ်တန်ဒါဓမ္မစကြာယုတ်တန်အဲ့ဒါသရုဒ္ဓစိတ်ဤတာသရုဒ္ဓစိတ်လေးချက်မြောက်သောစိတ်အနတ္တိပဲကိုရည်တွက်ပြီးတော့ तू ကမကုန်ဘူးလားကုန်လားအဲ့ကြမှာယောဂီတို့ကတော့တရားရှုလို့မရဘူးလားရလားရှုတော့သူ့ကိုတွေ့မှာတော့ကုန်တာတွေ့ပါအဲ့လိုသွားတာအဲ့လိုသွားတယ်ခန္ဓာဖြစ်စဉ်ဒေါက်တာမိုင်းပရောဆက်လို့ခန္ဓာဖြစ်စဉ်ချိန်တာလေလာခဲ့အနောက်တိုင်းသားလာခဲ့မင်းတို့ယူရဲစိတ်ကနေများရှင်းနေလာခဲ့ကောဆက်တစ်ဖက်လို့ယနေ့ကဘာပြောလဲလာခဲ့ဗုဒ္ဓရဲ့တရားဖြစ်ရှင်းပဲဒါကြောင့်အိုင်းစတိုင်းကပြောတယ်အလူမျိုးနေတဲ့အိုင်းစတိုင်းကဘာလို့ယနေ့တဲ့ကဘာပေါ်မှာဘာသာရေးအများကြီးရှိတယ်ဆရာကြီးတဲ့သူကအိုင်းစတိုင်းကဘယ်ပါတော့မကိုအဲ့လူမျိုးနေတဲ့ပုဂ္ဂိုလ်ကနော်ဘာလူမျိုးလဲဆိုရင်ဂျူးလူမျိုးနော်ပေရင်ကလာတဲ့ဆိုရင်ဂျာမနီနိုင်ငံကဒုတိယကမ္ဘာစစ်မဖြစ်ခင်ကကောင်းပြီနောက်ပိုင်းကျတော့သူကအမေရိကန်ကိုရှုပ်ကြောင်းပြီးနေတယ်ပေါ့အဲ့ချိန်မှာအဲ့ဂျူးလူမျိုးတွေတဲ့အိုင်းစတိုင်ကပြောတယ်ဘယ်ဘာသာမှမကူဘူးပညာရှင်တွေကဘယ်ဘာသာမှမကူဘူးအကူဝယ်ပဲသူကပြောတယ်ဆရာကြီးဘာသာရေးများယူရတကယ်လို့ရတယ်ဆရာကြီးတကယ်လို့ဘာသာတစ်ခုအကူဝယ်ဘယ်ဘာသာအကူဝယ်မလဲဘာပြောနေကြလို့လဲကွာဘာလို့သိပ္ပံသိပ္ပံပညာစိတ်ခေါ်တော်ကိုခံနိုင်တာဗုဒ္ဓဘာသာတစ်ခုပဲရှိတယ်ပြီးရောငါတို့သိပ္ပံပညာကစိတ်ခေါ်တော်ကိုခံနိုင်တာရှိုက်တယ်လို့စူးစမ်းကွာညာပြောတယ်လို့ပဲလေချာရရပါရောရောက်ပင်ပင်ပင်လို့ဆုံးခံမှုနော်ဗုဒ္ဓရဲ့တရားတော့ကြိုက်တဲ့ပညာရှင်စူဇာလမဆိုးတဲ့တယ်ဟုတ်လားတအားတန်ဖို့ရှိတဲ့ဘာသာတော့ရုပ်ရုံမသိလို့မသိလို့တန်ဖို့မသိလို့အမှန်မသိလို့တန်ဖို့မရှိဘူးအမှန်ကိုရတကယ်များသိရည်ဘုရားဘုရားကိုအသက်ထွက်အောင်ကြည့်ဖို့လေနော်ကျုပ်အသက်ပေးဖို့နဲ့ကောင်းပြီအဲ့တော့ဆိုလိုတာကဒီအိုက်ဆန်ကပြောခဲ့တယ်သိပ္ပံပညာကစိတ်ခေါ်တော်ခံနေတာဗုဒ္ဓဘာသာတစ်ခုပဲရှိတယ်ကွာ။ဘာပြောနေကြလို့လို့လဲ။နော်ဗုဒ္ဓကငါတို့သိတဲ့အကြောင်းအရာကိုဘာဖန်ပြောတစ်ခုမပါဘဲနဲ့မနှောတော်ရမှာဆက်သက်ပြီးတွေ့သွားခဲ့ပြီ။ဘယ်တော်ရ။အေးဟိုကပညာရှင်တွေကသိတယ်နော်။အေးမနှောတော်ရမှာဆက်သက်ပြီးတွေ့သွားပြီ။ဘာဖန်ပြောမှမပါဘူး။ဘာအောက်ဆီဂျင်၊နိုက်ထရိုဂျင်၊ဘာဖော့စဖိတ်တွေမပါဘူး။နော်။နိုက်ထရိုအက်ဆစ်တွေမပါဘူး။ဘာသာတပါပဲဗုဒ္ဓအဲ့တော့ဘာလို့အဲ့လိုတွေမှာပါပဲတွေ့သွားတာလေးသိရှင်တဲ့ကဘာပိလောကကိုအသက်ကိုစွန့်ပြီးပါရင်ဖြစ်ခဲ့တဲ့အာအဟုတ်တတိဘုံတော်ထဲမှာပတ်ထားတာအစင်ဆက်တတိပြတာအဲ့ဒီဉာဏ်ပေါင်းတော့လောကကိုချမ်းသာနေတဲ့နှလုံးသားကအမှန်ကိုသိတဲ့ဉာဏ်ကြီးထွက်ကြလာတယ်အဲ့တော့တတိပြတဲ့ဉာဏ်လို့ပေါ့အလုံးစုံမချွမချွမ်းသိတဲ့သိရမှာကမကြံရပိုင်းခြားခြင်းနဲ့အကုန်ကြီးတတိပြတာတတိဉာဏ်တော့အစွမ်းတည်သိသိတရားများပြားတဲ့တိတိတရားများပြားတဲ့ဟောထားတဲ့အစွဲအစွဲကိုရှယ်လဲဆုံးရင်အကုန်မြင်တတ်နိုင်ကြတော့အစွဲလေးအဲ့တော့အဲ့ဒါသုံးချက်ရှိပါလေဥပမာဘာကလည်းဆရာကြီးဆက်တာလေးစာရိပတ်ရတယ်ဘာကလည်းဆရာကြီးကျမ်းပေါင်း60ကျော်အကုန်ငုံထားပြီလားလေဒီဆရာကြီးကျမ်းပေါင်း100ကျော်80ကျော်လောက်ငုံထားတယ်ဥရှိအောင်ရဲ့ကျမ်းပေါင်း30ကျော်လောက်ရှိတယ်20ကျော်18ကျော်လောက်အကုန်ရငုံထားတယ်ကုံရောဗျာဘုန်းဆရာကျမ်းပေါင်း50အကုန်ဒီထဲထည့်ထားတယ်ပေးကတော့ဟိုက်ထဲမှာဟိုက်ဟာရစ်ဦးဝိုင်ပါဟာရစ်ဘာဝါလို့ခေါ်တယ်အုံနောက်ထဲမှာအပြည့်ရှိဘယ်မှာအုံနောက်ကူလေးတစ်လုံးလဲပါတယ်လက်တော်လေးတစ်လုံးလဲပါနော်အဲ့ဒါပြောရအောင်အုံထဲထားတယ်ရောက်လားဒါဆိုသိပ္ပံပညာစိန်ခေါ်တော့ခန္ဓာမှာဘယ်ပါလားတော့အေးဗုဒ္ဓဘာသာဘာလို့စိန်ခေါ်တော့ခေါ်တော့ဒီမှာအကြောင်းကျိုးပုံပြီးမတိကြဘူးလားတိကြလားအဲ့လိုပါပရမဘာကြားတော့အတန်လို့မတိဘူးအတန်လို့တိရလားကြားရောကြားလိုက်တာ
တော့ရှုပ်သွားတယ်မနောဓာတ်ကိုအဲ့အလားတွေမပေါ်လာဘူးလားပေါ်လားမနောဝိညာဉ်မသိဘူးလားခန္ဓာ၅ပါးလက္ခဏာတစ်ချက်နဲ့မကုန်ဘူးလားတရားစိတ်ကမှအတန်းလို့သတ်မှတ်ချက်တွေမပေါ်လာဘူးလားအဲ့ရေထွက်တယ်လို့ပြောပြောသတ်မှတ်တယ်လို့ပြောပြောအမိပေးတယ်လို့ပြောပြောသင်္ကာသမညာသုံးမျိုးလုံးထုတ်ဆောင်လို့မရဘူးလားရလားရပြီတရားစိတ်အဲ့ပြည့်ညက်ကိုပယ်စရာလိုလားပယ်လို့ဘာတွေပြောလို့ခန္ဓာရဲ့ပြည့်စုံကိုသွားပယ်လို့ရလားအပြည့်ညက်မရှိတရားလို့ဟောမလားအဲ့ဒါတခြားလားအဲ့လေးချက်ကသဘာဝလှည့်လည်နေရတာအဲအဲ့မှာအတန်းလို့ကြည့်လိုက်တယ်ရှုပ်သွားတယ်ဘာသာလုံးဆိုမှဘာလဲအ내အိဗေကြလာတယ်လက်ခုပ်တန်လို့စုတ်ကမနောဝိညာဉ်သိပြီးတော့မှကုံသွားတယ်အဲ့ကြမှာယောဂီကထပြီးဝိပဿနာရှုလို့ရတာထပြီးမှလောဘနဲ့ထဖမ်းလို့ရတာတဏှာနဲ့ထငန်းနေတာအဲ့ကုံနေပြီးမငန်းနဲ့ဒီလိုသင်တာကျိုးကတော့ငန်းတော့ဦးတတ်တာပဲတော့ငန်းကြအပြင်းမလှရည်လေပြင်းမလှရည်လူရှိသားပဲသူကလည်းသူဓကမလေးလှရည်လေမြင်တယ်လေတွေ့တယ်လေဆုံးကကပကကကလာပဲဖြစ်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 လမ်းတော်တွေ့တယ်လေဟောလှတယ်လက်ကနဲ့သူကလည်းသူသူရဲ့အတိတ်ကကြောင့်လှတာတကယ်ရှိတယ်လှတယ်မိမတကယ်ရှိတယ်ပြုတ်ဆိုးတယ်သွားကြီးခေါ်တယ်အပြင်းတော့အပြင်းတော့ထွက်တယ်သွားသွားရည်ရှိတယ်မိမရှိတယ်နော်စာပေဦးဘာသာပြန်တာပေါ့စာပေဦးရှိရကြတယ်ဘာသာပြန်လဲတော့သူကပါဠိလေးရှိတာပေါ့သူကသွားသခေါ်ပေါ့နော်အဲ့ဘုကသခေါ်ပေါ့မမလိုကတော့ဟောပေါ့အဲ့တော့စာအုပ်တွေ့တော့သူကဘယ်လိုအပြင်းတို့ထွက်တော့သွားရှိတော့လို့ဘာသာပြန်တာသခေါ်လို့ဘာသာပြန်လိုက်ပြီးတာပဲဟုတ်တယ်လားအဲ့တော့အပြင်းတို့ထွက်တော့သွားရှိတော့လို့ပြန်တာတော့အပြင်းတို့ထွက်တော့သွားရှိတော့ဆိုဘာတော့ပေါ့အဲ့တော့ဒီလိုညာများဖောက်ဖွဲ့နေလို့လားစဉ်းစားနောက်ကျတော့ဩသခေါ်ပြောတာကိုဟုတ်ပြီနော်အဲ့တော့အဲ့ဒါကြီးအမှန်တကယ်သူကလည်းသူအကျိုးပေးနေတာမရှိလားရှိလားရုပ်ဆိုးတာရုပ်လာတာမရှိလားရှိတယ်အဲ့ဒါတဘာဝအလားတရားလေကံကြောင့်ဖြစ်တာလေလာပြီလားလာပြီလားကျဲတော့လာပြီအဲ့တော့ငါတဏှာကဘယ်ဘွားဖြစ်တော့အဲ့အပြင်ကကံရောက်ဖြစ်တဲ့ပြင်ဆက်ကတော့ဖြစ်တာမဟုတ်ဘူးမြန်လုံးကတစ်စင်မနှောတော်လာမှာလေးချက်သဘောရှုပ်ပြီးကုံသွားမှာအဝိဇ္ဇာဖုံးပြီးရှိတယ်လို့လိုက်တာကုံသွားကြမလိုက်ဘူးကွာနေခဲ့သီးသီးအပြင်ကလာလဲမြင်တယ်တဏှာလေးရက်ညံ့ညံ့အဲ့ဒါပြောပြတာနော်အဲ့လိုသွားတယ်တဲ့အဲ့လိုနားလေတော့ပါဩဖေရလေးကတကယ်ကိုသိပ္ပံညာဘလို့တိုးတက်လာတိုးတက်လာသိပ္ပံညာဒီလိုဗျအကျိုးတရားတစ်ခုပေါ်လာတော့ဘယ်အကြောင်းကြောင့်လဲသူကချတာတို့ကမဟုတ်ဘူးဒီအကြောင်းတရားကြောင့်ဒီအကျိုးဖြစ်တာလို့ဘုရားတမ်းပြီးခေါ်တာဟုတ်ပြီနော်ဒီချာတော့သိပ္ပံညာဘလို့လိုက်လဲဆိုရင်ဦးဇင်းကယူပါပြီလားတမဒါကြောင့်သိရဲ့သိပ္ပံညာဘလို့ဒီအကျိုးတရားတစ်ခုထွက်လာပြီဆိုရင်ဒီအကျိုးတရားဘာကြောင့်ဖြစ်တာလဲလို့သူကအဲ့လိုလိုက်တယ်တို့ဘုရားကြောင့်အဲ့လိုမဟုတ်ဘူးဟဲ့အကြောင်းတရားကိုပြုတ်ရင်တမ်းပြီးအကြောင်းကိုကြိုက်ကြဟဲ့အကြောင်းတရားရှိနေတယ်ဗျာဟဲ့အကျိုးတွေပေါ်လိမ့်မယ်အဝိဇ္ဇာအကြောင်းတရားရှိနေတာရုပ်ယူဆင်းရဲမယ်ပါဗျာအဝိဇ္ဇာကဘုမရှိအခုလုံးရောက် तू ကအကြောင်းကိုကြိုင်ပေါ်လိုက်သိပ္ပံညာပေါ်လိုက်တော့အကျိုးတရားလေးခုပြောဒီအကျိုးတရားဘာကြောင့်ဖြစ်ရအောင်ဖြေလိုက်ရှာတာဒီမနေ့တို့ဘာတော့ဖယ်မိမလဲဟာဘုရားရဲ့ဉာဏ်အစွမ်းလေဟာဖယ်မိမလဲကျွန်တော်ကအဲ့ဒါခင်ဗျကြီးညိုတတ်သိကြလို့ခင်ဗျာဟာကျွန်တော်တော်တော်ဟောတာမဟုတ်ကျွန်တော်တပည့်တွေပဲတင်လားတပည့်တော်ရှားပုံတော့လူတွေမသိဘူးယဟန်တွေပဲတင်တာအများတို့အခုကြားသွားပြီနော်အဲ့တော့သူတို့အကျိုးကိုတွေ့တဲ့ခါကျမှအကျောင်းဘာကြောင့်လဲလို့လိုက်ရှာတာနောက်ကြားခဲ့ပါပြီသိပ္ပံကကျွန်တော်တို့ဘာသာဗုဒ္ဓဘာသာဘယ်တော့မှမပြီးပါဘူးနော် right ပဲချင်းပြိုင်မို့မပြောနဲ့မစူးစမ်းနဲ့မင်းကျွန်တော်တို့ဝိုင်းပါတဲ့တွေ့မင်းကိုသွားအဲ့ဒါပြပြအပြပြောတာနော်လာခဲ့ welcome ချင်းကြီးခေါ်တယ်လာခဲ့လားအဲ့ဒါပြောပြတို့ဗုဒ္ဓဟဲ့အကျောင်းတရားကိုရှိလို့ဖိုက်လို့အစင်းခဲ့တာโอเคအကျောင်းကိုတန်းပြောလိုက်တာโอเคအကျိုးကြီးကိုအကျိုးကြီးဖြစ်မှာဟင်းနဲ့လိုက်ရှာနေကြဘလို့ဘူးတို့ကအကျောင်းကိုတစ်ခါဆွတ်ပြလိုက်ပြတ်ရောဒုက္ခပြတ်ရောအဲ့လိုသွားဗုဒ္ဓအကျောင်းကိုဖောက်ကဲသူတို့အကျိုးပေါ်လာမှာအကျောင်းချာနော်ဗုဒ္ဓနဲ့အဲ့ဒါသူတို့နဲ့တခြားစီမာထပါမာထပါလေးကနော်မာထအဲ့တော့ရပြီအဲ့တော့ကြည့်အောင်အဲ့တော့ရောက်ကြတခုလေးဆိုပြီးတော့သိမ့်မယ်လိုက်ဆိုမယ်နော်ရူပယရဏရူပယုံအစင်မျက်စိအချိန်မှမော်ရင်ပေါ်ပါသည်သတ္တယရဏသတ္တယုံအတန်နာအချိန်မှမော်ရင်ပေါ်ပါသည်ခန္ဓာယရဏခန္ဓာယုံအနံ၎င်းအချိန်မှမော်ရင်ပေါ်ပါသည်ရတ္တယရဏရတယုံအရသာလျာအချိန်မှမော်တွင်ပေါ်ပါသည်ဘုဒ္ဓဘာယရဏဘုဒ္ဓဘာယုံတွေ့သည့်စရာကိုအချိန်မှမော်တွင်ပေါ်ပါသည်ဓမ္မယရဏ
ဓမ္မယုံသိလားသိလားဓမ္မယုံသိလားဖြစ်ပြက်ကဓမ္မယုံกว่าမနှောတော်ရမှာပေါ့တာမနှောတော်မနှောတော်ရကမနှောကံအဖြစ်ပြက်ဓမ္မယုံရှေ့စိတ်ကိုနောက်မနှောတော်ရနဲ့ရှုတာဝိပဿနာဒါပဲဟဲ့လားဟုတ်ပြီနော်ဓမ္မယရဏဓမ္မယုံအဲ့မြင်ကြရတဲ့ရူပယန္တတရယန္တခန္ဓာယန္တရတယန္တပုဒ္ဒဗယန္တဓမ္မယံရူပယန္တတရယန္တခန္ဓာယန္တရတယန္တပုဒ္ဒဗယန္တဆိုရက်အာယောဘကာမဂုဏ်တရားဤနောက်ဆုံးဒုတိယကြီးသုဒ္ဓကြီးအပြည့်ဘယ်မှာပေါ်တာမနောဒွာရအဲ့တော့ဓမ္မယုံမနောဒွာရမှာမဆုံးလားဆုံးလားဘယ်တပေါက်တွေကရှုမလဲမျက်စိပေါက်နားပေါက်နှာခေါင်းပေါက်လျှာပေါက်ကိုယ်ပေါက်ဥပါယမမနေ့တည်းကမှရောက်လာဥပါမဟောတာလားဘိုးဘိုးအရှင်ဟောတာလားပြီးသွားပြီကလားဘိုးဘိုးတော့တောင်းတောင်းဓမ္မရိကလားစပြီးပြောတော်မဲ့တဲ့သူတော်ကောင်းကြီးလားဒီပြီးရောသူကိုကမ္မထမ်းစရာကဒီကမ္မထမ်းစရာကမဟုတ်ဘူးဟောပြီလားအေးအဲ့တော့သို့ဓမ္မယရဏအဲ့တော့ပါဠိလိုပါဠိပြက်ကဓမ္မယုံနောက်မြန်မာလိုကတွေးကြစရာခဏနဲ့လိုက်တွေးနေတယ်မို့လားတော်လာတဲ့ခေါ်တွေးနေတယ်မို့လားအဲ့တော့သူပဲငါပဲလို့ငုံစရာရှိတာပဲလို့ထင်နေတယ်မို့လားထင်နေရသူလားကလားဝိဇ္ဇာလားအေးအရှင်ပြီးတော့တော့တဏှာနဲ့မတွေးလားတွေးလားအဲ့ဒါသူလားကလားသမုဒိယလားအေးကိုကတွေးတော့ဟိုကရှိသေးလားအဲ့တော့စိတ်တွေမောနေတာပေါ့ဟုတ်တယ်မလားမောနေမစို့နေဘူးလားယနေ့မှမမောလားမောလားအေးအဲ့ဒါသာသနာလေးတွေခေါ်တာပေါ့အဝိုင်းကြီးဆိုဘယ်ထဲမှာမဟုတ်ဘူးနော်တော့မဟာယုံရှိတယ်ပြီးပြေးနေတာသမုဒိယနဲ့အတွက်ကိုရှီပြီးညောင်ပြီးတက်နေတာအဲ့ဒါတန်ရောစေခေါ်တယ်အများကြီးလည်းပြောမယ်ဆိုရင်ဟုတ်တယ်မလားတန်ရောစေတန်ရောကနာရှီနှောင်တက်တယ်ဗျာအဝိဇ္ဇာမသိတော့ဓမ္မယုံဟုတ်တယ်ပြီးရှီနေတာသို့ဓမ္မယရဏဓမ္မယုံတွေးကြံစရာမနောအကြည်မှန်ပေါ်တယ်ပေါ်ပါသည်ဘယ်ခန္ဓာဖွဲတော့ဘာခန္ဓာဥပါဒာနဲ့ခန္ဓာပြောဘာခန္ဓာအဲမဟုတ်ဆရာတော်ပြောလို့ပြောတဲ့ခါကျတော့ဖြစ်ပြက်ယုံနာပြောဘာယုံနာအတိတ်ကြောင့်ရတဲ့အမေမွေးတဲ့ခန္ဓာလားပြစ္ဆုတ်ပံပေါ်တဲ့ခန္ဓာလားအဲဒွါရမှာပေါ်တယ်တခြားလားဖြစ်ပြက်ဓမ္မယုံယုံနာလားအေးအဲ့တော့သူ့ကိုဘာလို့ဖြစ်ပြက်လို့ပြောအောင်ဆိုတော့အကြောင်းတိုက်ဆိုင်လို့ပေါ်လာတယ်ဖြစ်ခြင်းလက္ခဏာတစ်ချက်ကောက်တယ်လက္ခဏာဆိုတာမှတ်သားကြောင်းပြောလက္ခဏာဆိုတာအဲ့တော့အကြောင်းတိုက်ဆိုင်လို့ပေါ်လာလို့သူ့ကိုဖြစ်ခြင်းလက္ခဏာတစ်ချက်မှတ်သားပြီးမကောက်ဘူးလားကောက်လားအဲ့ဖြစ်တဲ့နေရာအခုကုံမသွားဘူးလားကုံသွားတာရှေ့စိတ်နေနဲ့ဟောကုံသွားလို့ပြတ်ထားမထင်ချဘူးလားအဲ့အကြောင်းတရားလို့ပေါ်လာလို့ဖြစ်ရှင်းလက္ခဏာတစ်ချက်ကောက်တယ်ဖြစ်ပြီးတော့ပေါ်လာပြီးတော့မကြံခဲ့ပြီးကုံသွားလို့ပြတ်တာလည်းမှန်တယ်လို့လက္ခဏာတစ်ချက်ပြီးကောက်မပေးလိုက်ဘူးလားအဲ့ဖြစ်ပြက်ဖြစ်ပြက်ဆိုတာဩဒီလိုဆိုတာကိုလို့သိမှလက္ခဏာညံကိစ္စညံဟောပြီလားအေးအဲ့တော့ကုံသွားပြီအဲ့လက္ခဏာညံကိစ္စညံခေါ်တယ်နော်အဲ့တော့ဓမ္မယုံအဲ့တော့ယုံယုံတစ်ခေါက်လေးယုံယုံဆိုရင်ရူပယန္တရူပယုံအစင်းမျက်စိကြည်မမော်ရင်ပေါ်ပါသည်ဆိုရူပယုံအစင်းမျက်စိကြည်မမော်ရင်ပေါ်ပါသည်တတ္တာယရဏတတ္တာယုံအတံနာကြည်မမော်ရင်ပေါ်ပါသည်ခန္ဓာယရဏခန္ဓာယုံအနံနှာခေါင်းကြည်မမော်ရင်ပေါ်ပါသည်ရတ္တာယရဏရတ္တာယုံအရသာလျာကြည်မံမော်တွင်ပေါ်ပါသည်ဘုဒ္ဓဘာယရဏဘုဒ္ဓဘာယုံတွေးသည့်ဇာကိုအကြည်မံမော်တွင်ပေါ်ပါသည်ဓမ္မယရဏဓမ္မယုံတွေးကြံဇာမနောကြည်မံမော်တွင်ပေါ်ပါသည်အဲ့ဓမ္မယုံဆိုသူလားကလားဖြစ်ပြက်တရားလားတရားလားပရိစ္ဆသမုပ္ပါဒတရားလားအကြောင်းကိုဆွေးဖြစ်ပေါ်လာတဲ့သမုပ္ပါဒဖြစ်တရားမမှန်ဘူးလားမှန်လားဖြစ်ပြီးရင်မကုန်ဘူးလားကုန်လားရှင်းစိတ်ရင်လည်းကုန်သွားလားကုန်သွားလားယောဂီရဲ့ဝိပဿနာဉာဏ်ကဘာလက္ခဏာကိုလိုက်လဲဝါပါလားလက္ခဏာကုန်တာကိုသိတဲ့ဉာဏ်ကိုဆိုရတာအဲကျတော့မှအရှုဉာဏ်၅ပါးစစ်တယ်ဟုတ်ပြီလားအေးဒီနေ့ဒီလောက်ပဲတော်ပြီ